ဒီနေ့ပြောမယ်အကြောင်းအရာကစိတ်ဝင်စားစရာတမျိုးကောင်းတယ်။ငညာကတပည့်တယောက်ကဘုံဝင်စီစားစံပို့လိုက်တယ်။စိုက်ထမှာပုံလိုက်ထားတဲ့စိုက်ရက်ပါထည့်ပေးလိုက်တယ်။တခါလေသူကြိုက်တာတွေသူစိတ်ဝင်စားတာတွေဘုံဝင်စိတ်ဝင်စားမယ်ထင်တာတွေကိုစိုက်တဲ့ထည့်ပြီးပို့လိုက်တဲ့အချင်းရှိတယ်။ဒီတခါပို့လိုက်တဲ့အကြောင်းအရာလေးကဖတ်ပြီးတော့သူရဲ့ချာချာစဉ်းစားကြည့်တော့တော်တော်စိတ်ဝင်စားစရာကောင်း
ဒီဘေကိုပို့ပြီးသဘောပေါက်အောင်ဖြည့်ပြီးတော့ပြောပြချင်တယ်။အဲလိုမတတ်တဲ့သူပို့ကိစ္စမရှိဘူး။အင်းဒီစကားအပိုင်းကိုခြံထားလိုက်ပြီးတော့ဗမာစကားနဲ့ရှင်းပြတဲ့အပိုင်းကိုနားထောင်မယ်ဆိုရင်ပြည့်စုံပါလေ။အဲလိုတတ်တဲ့ပြိတ္တာကြလည်းဒီထက်မှအများကြီးရှိနေတယ်။တချို့အင်းဒီလိုတတ်တဲ့ပြိတ္တာကြတော့အင်းလိုပြောတာတမျိုးလဲစိတ်ဝင်စားစရာကောင်းပြီးတော့တမျိုးလဲရှင်းပြီးတော့မှတ်မိတယ်လို့
ငါတို့မိသားစုအင်္ဂလိပ်စကားဖတ်လို့ရှိတယ်အင်္ဂလိပ်စကားပြောလို့ရှိတယ်အကျင့်ပါနေတော့ပြောလိုက်ခါမှာအင်္ဂလိပ်စကားလုံးတွေသုံးလို့ရှိတယ်ဒီအကျင့်ဖြောက်ဖို့တော့တော်တော်များများမြန်မာလူပြောပြတဲ့အပိုင်းကိုသိခံပြီးတော့နားထောင်ကြပါလို့ဟောစဉ်ကဒီစာမပါတဲ့အတိုင်းဆိုရင် rules for being human လူပြစ်ကိုရမယ်လူပြက်ကိုတည်တင်တည်ထိုက်တဲ့အကြောင်းအရာတချို့ကိုဩဝါဒပေးတဲ့သဘောပါပဲအကြံဉာဏ်ပေးတဲ့သဘောမျိုးလူပြစ်ကိုတွားတော့မယ်လူပြက်ကိုမှားနေတဲ့သဘောမျိုးဖြစ်တယ်မင်းလူပြစ်ကိုတွားတော့မယ်မင်းလူပြစ်မှာတည်တင်တည်ထိုက်တာလုံတဲ့လုံထိုက်တာတွေကိုအခုကြိုးစားပြီးတော့မှားလိုက်မယ်ဆိုတဲ့အဓိပ္ပာယ်မျိုးပါပဲအခြေအနေတွေအများကြီးပါပါတယ်အဲ့ဒါမှာပထမချက်က You will receive a body. Teha kanda teku go yame. Tuha lubwa go dua adome duno. Lubwa yae lu kanda go yame. Di kanda ha go jay telo yu che lu yale kanda rom ho bau. Kanka yi jo dain da pietin lu piela rawa. Go lo jin lu go pietin lu se jay pung duen yu lu mea bau. อาจารย์ชื่อรู้ขึ้นอ่ะอาจารย์ก้าวเองอโจก้าวมั้ย You may like it or hate it but it will be yours for the entire period this time around ไอ้ขันธ์โกก็เป็นแจกฉันแล้วแจกมั้ยมုံးญินแล้วมုံးมั้ยถ้าใบแม้ดีตะโบอ่ะด้วยตัวดีขันธ์โกอ่ะตั้งขันธ์โกเว้ย ဒီစကားကိုတိတိကျကျစဉ်းစားကြည့်ခြင်းနဲ့ဒီခန္ဓာကိုယ်ဟာခဏရတဲ့ခန္ဓာကိုဖြစ်တယ်အမြဲတမ်းပိုင်ဆိုင်ထားလို့မရဘူးဒါပေမဲ့လူများဒီခန္ဓာကိုယ်ငါအစ်စ်ပဲလို့ဆွဲလန်းကြတယ်အဲ့ဒီလိုဆွဲလန်းလို့လဲတင်မှာကိုကြောက်ကြတာပဲမဆွဲလန်းရင်ကြောက်เสียမလို့အရင်ဘဝဘဝတွေကဖြစ်ခဲ့တဲ့ခန္ဓာကိုယ်တွေအားလုံးကိုပြန်ကြည့်လို့ရရင်ဘယ်လိုများနေမလဲ ဒါလဲငါပဲဟိုဟာလဲငါပဲလူမျိုးမျိုးကိုယ်ွယ်တဲ့ဘာသာမျိုးမျိုးဖြစ်အမျိုးမျိုးမှာဖြစ်ခဲ့တဲ့ဘဝမျိုးမျိုးအဖြူအမဲအညိုးအဝါအသားရောင်အမျိုးမျိုးဖြစ်ခဲ့တာတွေကိုမှန်းစာပြီးတွေးကြည့်ပါတွေးကြည့်ပါတကယ်တော့ဘယ်ခန္ဓာမှမဟုတ်ဘူးလာလာပပယုတ်ရည်ကိုရတဲ့သူကလည်းဒီဖြတ်ပါတဲ့ခန္ဓာလို့သူယူဆတာကို ချစ်တယ်တွေ့တာတယ်ဆွဲလန်းတယ်လှပြတ်သွားမှအိုသွားမှမလှတော့မှဟုတ်တိတ်ကြောက်တယ်မျိုးသမီးကအိုမှမလှမှပိုကြောက်တယ်လှဖို့ရေးငွေကြေးအများကြီးကုန်ကြခံတယ်အချင်းအများကြီးကုန်ခံတယ်ဒါပေမဲ့တချို့ဒကမာကြီးတွေကတော့မိမဖြစ်ရတာမကြိုက်ဘူးလို့ပြောကြတယ်ယောက်ျားဖြစ်ချင်တယ်ယဟန်းဖြစ်ချင်တယ်ယောက်ျားဖြစ်ရတာပိုပြီးတော့လွတ်လပ်တယ်ကိုလှုပ်ချင်တာကိုပိုပြီးလှုပ်ခွင့်ရတယ် မိမဖြစ်ရမလွတ်လပ်ဘူးအနောင်ဖွဲ့အချုပ်ချေမျိုးခံရတယ်ပြီးသွားတာတောင်တယောက်တည်းမသွားရဘူးအန္တရာယ်များတယ်လို့အဲ့လိုပြောကြတယ်ညီးကြတယ်သို့တော့ဘဝတန်တရာမှာယောက်ျားဖြစ်တဲ့အခါလည်းရှိတယ်မိမဖြစ်တဲ့အခါလည်းရှိတယ်
ยอกจ้าผิดได้คําละยอกจ้าบัวเนี่ยอกางซุงผิดอ๋อจู้ซ้ามายอกจ้าผิดอย่าอยู่นับมั้ยอติญญาสินตามิมาอ๋อสนิทตบอดาสินตามิมาอ๋อเปล่าล่ะสู่ล่ะลุดากันดากาซะอสะซะอย่าๆก้องตะแท้ก้องอเมรันจู้ซ้านี่มายอกจ้าผิดอยู่นับมั้ยยอกจ้าผิดอ่อยวยยอกลายอินองปุ๋มมั้ยอะดิคาติสสาชื่อได้เคนบงก้องผิดอ๋อ ဖြစ်ကောင်းဖြစ်အောင်ကြိုးစားမှဒီထက်ပိုရေးကြည့်ရတာတော့မှန်ကန်တဲ့၄နှစ်တည့်တရားအတိညာရအောင်လုပ်နိုင်မှလူဖြစ်ကျွတ်နိုင်မယ်ဒီစိယုတ်စာအပြောပါနဲ့တောက်စားပြီးအချင်းကုန်သွားရင်လူဖြစ်ကျွတ်မနှက်ဘူးရင်းစားတောင်ပြန်ရချင်မှရမယ်ဒါကြောင့်ကြားဖြစ်ရုံနဲ့မာနကြီးနေလို့မဖြစ်သေးဘူးမြင့်မြတ်တဲ့လူသားတယောက်ဖြစ်အောင်ကြိုးစားဖို့လူသေးတယ်မိမဖြစ်တဲ့လူတွေမှာလဲ ဘာမှဆင်းမြစ်ပါနဲ့မိမဘဝနဲ့လုံနေတာတွေအများကြီးရှိပါတယ်ဘုရားထုတ်တဲ့နေရာမှာဘယ်သူကပိုခွင့်တာတယ်လို့ပြောဖို့မလွယ်ဘူးကြိုးစားတဲ့သူကဒါတာတော့မှာပါပဲများသောအားဖြင့်ကြွကြားတွေကပြင်ပလောကကိုပိုပြီးအာယုံပြုကြတယ်မိမတွေကအတွင်းလောကကိုပိုပြီးအာယုံပြုကြတယ်အရေးကြီးတာကမိမဖြစ်တဲ့ဘဝမှာလဲစိတ်နေသဘောထားအမြင့်မြတ်ဆုံးဖြစ်အောင်လေးလေးနက်နက်မှန်မှန်ကန်ကန်သိတဲ့ ဉာဏ်ပညာရအောင်ကြိုးစားဖို့ပဲအိမ်တော်ပြည်ပြန်ရင်လည်းတစ္ဆာရှိတဲ့ဇနီးကောင်းတယောက်ဖြစ်အောင်မိခင်ကောင်းဖြစ်အောင်ကြိုးစားဖို့ရည်ကြီးပါတယ်လူဖြစ်ုံနဲ့လူဖြစ်ကြုံမနဲ့တည်ဘူးမြင့်မြတ်တဲ့လူသားတယောက်ဖြစ်အောင်ကြိုးစားမှလူဖြစ်ကြုံနဲ့မယ်တပည့်လေးတယောက်အကြောင်းပြောပြနေတယ်အဲ့တပည့်လေးနဲ့ရင်ကနှင့်အတော်ကြာကြာနေခဲ့အတူနေခဲ့ဘူးလေအဲ့တော့ကသူကကိုရင်လေးပါသူကအရ
ဖြစ်သေးတယ်ဖရင်ဘွားကသာသမီတွေလည်းရှိသေးတယ်သူကငယ်ရွယ်နဲ့သေးတာဘာကြောင့်သေးတာလဲလို့မေးကြည့်တော့သာမဖွားနိုင်လို့တရားလားလို့ပြောပါတယ်သာမဖွားနိုင်လို့တရားတဲ့ဒုက္ခဘယ်လောက်ကြီးမဲဆိုတာမှန်းဆလို့ရနိုင်မယ်မထင်ပါဘူးဒီကနေ့မှာသူမိမပြန်ဖြစ်ရမှာကြောက်တယ်လို့ပြောပါတယ်လူဝပြန်ရရင်ယောက်ျားပဲဖြစ်ရှင်တဲ့ဆန္ဒပြင်းပြခဲ့တယ်သူဆန္ဒအတိုင်းပဲယောက်ျားဖြစ်ရတယ် ကိုရင်ဖြစ်တယ်ယဟန်ဖြစ်တယ်နောက်တော့လူထွက်ပြီးအခုအယောင်းဝယ်လို့ပြီးမိပါကိုလို့ကြွေးတယ်ဒီတော့မပြုတ်သူယောက်ျားဖြစ်လာပေမဲ့ယောက်ျားဖြစ်ုံနဲ့လူဖြစ်ချိုးနပ်ပြီးလို့မပြောနိုင်သေးဘူးဒါရင်နှီးတည်တဲ့လူပြောရဲ့ဘဝဖြစ်မှာမယ်အဲ့လိုဖြစ်တယ်ဆိုတာကိုလေးလေးနက်နက်သိပြီးတော့ပေါ့ပေါ့တနာမနေပဲအချိန်ရှိတုန်းလူဘဝမှာရနိုင်တဲ့ You will learn lessons. You will learn lessons. You will learn lessons. You are enrolled in a full-time informal school called Life. You will learn တင်ရောသမချက်မရှိတဲ့အချိန်ပြည့်အကြောင်းကြီးမှာတင့်ကိုစင်းသွင်းထားလိုက်ပြီဘဝကိုကြောင်းလို့တင်စားခေါ်ထားတာအင်မတန်လေးနဲ့ပြီးအင်မတန်လှပါတယ်အင်မတန်လဲပေါ်လွင်တယ်ဘဝဆိုတာကြောင်းပဲလို့တကယ်သဘောပေါက်ရင်အင်မတန်ကျိုးများမယ်ဘဝမှာဘယ်ဟာအရေးကြီးဆုံးလဲဆိုတာကောင်းကောင်းသဘောပေါက်မယ်နေ့စဉ်ခံစားတွေ့ကြုံနေရတဲ့တင်ကန်းစာတွေကို Each day in this school, you will have the opportunity to learn lessons. Dijauma, nizimbe, tentue, tingan zari si pu kwen yalime. Daha kwenye te kube no? Dijauma, jangbe ye mishibu. Jang te chen, jang sen ye mishibu. နေ့စဉ်ပဲသင်္ကန်းစာတွေစီးဖို့နေရတယ်နေ့စဉ်ပဲဆမေဝဲအစစ်ခံနေရတယ်သင်္ကန်းစာတိုင်းဟာဆမေဝဲပဲအတွေ့အကြုံတိုင်းဟာသင်္ကန်းစာပဲတတိနဲ့ဉာဏ်နဲ့နေတတ်မှဘဝအတွေ့အကြုံထဲကလေးနဲ့တဲ့သင်္ကန်းစာရမယ်ပေါ့ပေါ့တန်တန်အမှုမဲ့အမှတ်မဲ့နေသွားရင်အသက်တာကြီးသွားမယ်ဉာဏ်ကြီးမလာဘူးစိတ်နဲ့သဘောထားလေးနဲ့မှုမြင်မြင်မှုဖြစ်မလာဘူး
ကိုယ်ကအတွေ့အကြုံတွေကပဲရနိုင်တယ်စာအုပ်ထဲကမရနိုင်ဘူးဘဝဟာအလေးနဲ့ဆုံးစာအုပ်ပဲတတိပဋ္ဌာန်တရားကိုနေ့စဉ်ဘဝဒိဋ္ဌိလိုက်ထဲမှာကျင့်သုံးနေကြတဲ့တပည့်တွေဟာတနည်းတည်းတနည်းသဘောထားတွေပိုးပြီးလေးနဲ့မှန်ကန်လာတယ်လေးနဲ့တည့်ညံ့တည့်ဥတည်ချက်တွေထားနိုင်လာတယ်အချိန်မရွေးနေရာမရွေး ကိုယ်ခန္ဓာမှာဖြစ်နေတာတွေမြင်ရတာတွေကြားရတာတွေသိရတာတွေတွေးတောကြံစတာတိရတာတွေကိုတတိနဲ့ကြည့်တဲ့အလေးအကျဉ်းလောက်ပါတတိဟာအကောင်းဆုံးကြိယာဖြစ်ပါတယ်တင်းငယ်တဲ့ပစ္စည်းတွေကိုအမှုကြည့်မှန်ပြောင်းနေကြည့်တဲ့အခါအကြီးကြီးမြင်ရတယ်လို့တတိနဲ့ကြည့်ရင်အရာရာတိုင်းဟာပိုပြီးထင်ရှားလာတယ်ခန္ဓာနဲ့ပတ်သက်တဲ့သဘာဝအကြောင်းကျိုးတွေ You may like the lessons or think them irrelevant or stupid. There are no mistakes, only lessons. Growth is a process of trial and error, experimentation. The failed experiments are as much a part of the process as the experiments that ultimately works. ဒီလိုလုပ်ရင်မှားတယ်လို့ကိုယ်တို့တိလိုက်ရတာတန်ဖိုးရှိပါတယ်ဒါပေမဲ့တချို့ကိစ္စတွေမှာသူများမှားသွားတာကိုကြည့်ပြီးတော့ကိုယ်ကသင်ခန်းစာရွက်ရတာလည်းရှိပါတယ်အစိတ်အပိုင်းတွေတဲ့ဆိုတာမျိုးကိုယ်တို့မစမ်းသပ်သင့်ဘူးကိုယ်တို့ပဲမွေးရေးဆေးဝါးကိုလည်းကိုယ်တို့မစမ်းသပ်သင့်ဘူးသူများမှားတဲ့ကသင်ခန်းစာယူတတ်တဲ့သူကပိုပြီးအမှားနေတယ်တတိနဲ့ညာနဲ့နေတဲ့သူဟာဒုက္ခနဲ့တွေ့တ
ตบอทาจี้เดะตูหามะจาคินก้าวน่ะตุ่ยจုံยามาเตจาเดอซูน่ะตุ่ยอะเดะคามาละรีผัดลุยิงกูอม้าเยดังกูกูเปลี่ยนคันยะพี่รอฉินนี่ปูซูตั้วเปตุนยามาลุกูคันยะดาแท้กูม้าลุกูคันยะดากะปูซูบาเดอม้าเมียเดะตูตบอทามาณีเดะตูตบอทาตี้เดะตูหาเสิกเวทนาผิดเดเสิกโยกาผิดเด In the long run, we get what we deserve. Yishima kuna tetana kuyare. Kaunari tui, kaunabio, kaunarabdeduha, Yishima kaun yu uyama tijare. Yishi ujiba. Nyetang to soma jiba ne, nyesi to soma jiba. Tadine nyane, nebido. Ku seni de botaku, ku amantain tini deduha, kaunari ne, duini de ka. ပစ္စည်းဥစ္စာရာထူးစသည်ဖြင့်မြင်မာနေတဲ့အခါမှာတတိလက်လို့ဖြစ်မသွားဘူးသိကြည်ဝင်တာမာနကြီးတာမဝင်မြင့်တာတို့သိမဖြစ်ဘူးမန်ကိုချထားပြီးတော့အခုချိန်မှာဆက်ဆက်ရအကြောင်းညင်ညွတ်လို့အစဉ်ပြေနေတာနောက်လဲဆက်ပြီးတော့အစဉ်ပြေအောင်တတိကြီးကြီးထားပြီးတော့အမနဲ့အောင်ပြောဆိုနေထိုင်လုပ်ကံရမယ်ဆိုပြီးတော့ကိုလောက်တာတွေပြောတာတွေတွေးတာတွေမှာ အမပါရင်ပြပြင်သွားတယ်ကို့အမကိုမိတ်ဆွေကောင်းတွေကထောက်ပြရင်စိတ်မဆွေဘူးကျေးဇူးတင်တယ်အတန်းနေဆုံးပြပြင်တယ်ကို့မှာရထားတဲ့ယာတူပစ္စည်းဥစ္စာကိုသုံးပြီးတော့အများအကျိုးရှိမဲ့ကိစ္စတွေကိုလုပ်နိုင်တယ်အများအကျိုးကိုဆောင်ရွက်နိုင်တဲ့သူဟာဆောင်ရွက်နိုင်တဲ့သူဖြစ်ရတာဝန်တာစရာတိတ်ကောင်းပါလေကို့ဘဝကိုကျင့်တတ်မှုပိုရချင်တန်းနေတဲ့လောက်အများအကျိုးကိုဆောင်ရွက်ပါ ဒီနေတဲ့သူညာပညာနေတဲ့သူကတော့ပစ္စည်းရှိလေမာနကြီးလေယာရုတက်လေမာနတက်လေဖြစ်ပြီးတော့ငါလုတ်တိုင်းဖြစ်တယ်ငါလုတ်မှဖြစ်တယ်ငါသိတယ်ငါတတ်တယ်ငါလောက်သူများတွေမသိဘူးမတတ်ဘူးငါဘယ်သူကိုဝေးဆိုင်နေရအောင်မှလဲငါ့ကိုဆရာလာမလုံနဲ့စသည်ဖြင့်စိတ်ကြီးဝင်မာနကြီးပြီးတော့အမားတွေလုံးမိတတ်တယ်တနေ့မှာကို့အမားကြောင့်ကို့ဒုက္ခရောက်ရမယ် မြင့်မြတ်တဲ့စိတ်ဓာတ်ကိုမရနိုင်တော့ဘူးအေးချမ်းကြည်လင်တဲ့စိတ်ဓာတ်ကိုမရနိုင်တော့ဘူးအဲ့ဒါအမှအရှုံးကြီးရှုံးတာပဲလူဘဝကိုရတာမြင့်မြတ်တဲ့စိတ်ထားလေးနဲ့မှန်ကန်တဲ့အသိဉာဏ်ရမှသာလို့ဖြစ်ချိုးနှက်မယ်ယာရုနဲ့ပစ္စည်းဥစ္စာရှိပေမဲ့မြင့်မြတ်တဲ့စိတ်နေသဘောထားလေးနဲ့မှန်ကန်တဲ့အသိဉာဏ်ကိုမရရင်မဖြစ်ချိုးမနှက်ဘူးတိတော့ ตวาจาโทดันตะชองตองอยู่ตวาลุไม่อยากตบวะซาหลอกซึนซาได้ดูฤดิผิดชုံးเนี่ยตะชู่ตบวะซาตองไม่ซึนซาอูตะละซาหลอกซึนซาดิเงินโรงอ่ะยาดูฤดิปิสิฤเนี่ยยิมมูพี่တော့จี้แต่คาบวะดิเป๋แม่พี่สยอกาหลุโลบาหลุโลขึ้นแต่ดูฤดิตลอดไม่อยากบาดิยาดูฤดิปิสิฤရှိพี่บินดาสุเสร็จสรรเองมาไม่โยดาหลุตุษาไม่ရှိหลุเองน้องเองมาสึกชั้นตาหมู่ไม่อยากแต่ดูฤดิอายิရှိบาดิ ยารุจีเลเลพอกองเมษวยกองเนเลเลผิดตัดเดยกเปลี่ยนพี่တော့ป้องแม่ดูฤดอ냐บาเดมะมันกังๆเลเลซะซะပြောแม่ดูช่าเดถ้าจ้องออกฉิลุบีเจ้าเนญีจีไม่ถี่တော့เวอะมาฤดอหมั่นเทนพี่ลุ้มนี่ตัดเดยารุจีเลอะมันตังยูยูตาตาเลเลซะซะပြောแม่เมษวยกองชิบุอะยีจีเลเวปิสิชิยะดูฤเลโทดุบาเว The lesson is repeated until learned. Tengangza to kubu mchinyi, edi tengangza abe tatu yame. Samabu maoye, edi dame tani ya ume. The lesson will be presented to you in various forms until you have learned it. Tengangza maya mchinyi, ဒီတင်ငန်းစာရမယ်အခြေအနေကိုပုံစံအမျိုးမျိုးနဲ့ထပ်တွေ့ရမယ်။ဘဝမှာကြုံနေရတဲ့အခြေအနေမျိုးမျိုးမှာရတဲ့ယူတဲ့တင်ငန်းစာကိုယူရမယ်။မယူမိရင်မယူမချင်းအဲ့ဒီအခက်အခဲမျိုးထပ်တွေ့ရမယ်။တချို့လူတွေဟာဘဝအတွေ့အကြုံတွေကတင်ငန်းစာကိုမယူကြဘူး။ကြုံနေကြအခက်အခဲတွေ့နေကြစိတ်ဆင်းရဲမှုတွေကိုထပ်ခါထပ်ခါတွေ့ကြုံနေရတယ်။နှစ်ပေါင်းများစွာအချိန်ပေါင်းများစွာကြုံနေရပေမဲ့တင်ငန်
ပြုပြင်တင်တာကိုမပြုပြင်ဘူးနာကခံဆိုပါတယ်ဆိုပြီးကံကိုပဲပုံချကြတယ်ကံကိုပုံချတယ်ဆိုတဲ့အဓိပ္ပာယ်ကငါကောင်ကမပြုပြင်ခြင်းဘူးမပြုမြင်နိုင်ဘူးငါကောင်ကတာဝန်မယူခြင်းဘူးငါချွေးရင်ရဟာငါတာဝန်မဟုတ်ဘူးလို့ဆိုတာနဲ့အတူတူပဲပြုပြင်ခြင်းနဲ့ဆန္ဒရှင်ပြုပြင်လို့ရပါတယ်တပည့်လေးတယောက်အကြောင်းမကြားခင်က ဖြစ်ခဲ့တဲ့ကိစ္စတစ်ခုပြောပြအောင်မယ်။အဲ့ဒီတပည့်လေးကပညာတတ်ဘွဲ့ရပစ္စည်းဥစ္စာလည်းပြည့်စုံတယ်။သူမှအင်းရှိတယ်၊ကားရှိတယ်၊သူကစာဖတ်ဝါနာလည်းပါတော့။စာကြီးရကြီးတစ်ခုမှသွားပြီးတော့စာဖတ်လို့ရှိတယ်။တနေ့တော့သူဖတ်နေတဲ့စာကိုသိသဘောကျနေတယ်။အပိုင်းလိုချင်တယ်။အဲ့ဒီစာကဝယ်လို့လည်းမရနိုင်ဘူး။အဲ့တော့ဘယ်သူမှမသိအောင်အဲ့ဒီစာကိုသူယူခဲ့တယ်။စာကိုယူခဲ့ပြီး
ตุ๊เสียหายะได้คันนี่เลยไม่ดีญินบ่ไม่เอี้ยจันดอกกูสิกากาม้องนี่ได้เฉินนี้มาไม่ใช่กูไปวินนี่เลยดิโลเนี่ยเวตะเนี่ยเราตะดิท้าพี่รอกากูม้องพี่เอี้ยยောက်ล่ะเลยเอี้ยยောက်ดอไอ้สากูโซ่มาตินท้าไล่ดิพับผู้เฉินยะได้กาไอ้สากูตูพัดดิอเปญตั้วเสียชื่อได้กาตั้วดิตูปุ้มเลยเล่นเปียวปะล่ะกะอเปญกะเปียนล่ะได้ขา ตุ้ขั้นแท้กูตูဝင်ไล่ลูกสบวยบ่ตินท้าได้สาวกูเมียนไล่ยายตูต่งตั้วเลยตูชอกช้าตั้วเลยสิติญญ์มุสิเอี้ยจังมุกูไม่อยากกูถ้าสาจิไดกะสาวบะรู้มาไม่ติดอ๋อค้ออยู่ล่ะดอกกูไอ้รอสาวกะตูโฉ่ละนี่เลยตุ้กูตูเลซ้าลูกไม่อยากดอกกูกูกูเลซ้ามุไม่ชื่อดอกดาจี้มาได้ซ้องๆมุผิดไปกูกูตูเมียไม่เลซ้าดากะตะหลอกไม่ซูได้กู ที่สาวกูเมียได้สาวกช่องละนี่โหลผิดนี่แหละสาวกตู้กูเปล่านี่ดิโลเว้ยเมงก็กูไม่ปายมูเมงก็กูโค้ล่ะนะเมมเตียากูเมมอยู่ตากูดาไม่ลุกไถกูไอ้ดิโลตู้สึกกาตู้กูเปล่านี่แหละเด้กูสึกกูกูจิตได้หินเตียะได้ไม่เตียากูสรว่าตื่นไหนมาเลยหลุดได้เนี่ยสึกแท้มาอิมตันเหญ่ตาได้เบ็ดมะไล่เด้อมันตันซ้องผัดไหนเนี่ยเตียะดูจิเดียวชื่อ ตู้โหญาโลไม่อยากตู้ตะเบ้เลยหาซู้ต้วนนี่แหละตู้ไม่เข้าป่าวตู้ตลอดเลยทิ้งๆๆๆนี่แต่ตู้ผิดป่าเลยเตียอ่ะทุบตาแล้ววาสนาป่าเลยนี่สิเตียอ่ะทุบเตะตู้สึกกูตู้ตัดเนี่ยหลอกตีบีนี่เลยชื่อเลยไอ้ดิโลนี่ตัดโลแลตู้สึกแท้มาขึ้นนี่แหละ 6 ชั่วมุบ่คันနိုင်တော့ဘူးမခံကျင်တော့ဘူးဘယ်သူမှမသိပင်မဲကိုယ့်အကူတော့တင့်နေတယ်အကောင်းဆုံးကတော့စိတ်ငြင်းချမ်းမှုပြန်ရအောင်လုပ်မှဖြစ်တော့မယ်အဲ့ဒါနဲ့အဲ့ဒီစာကိုစာကူးစက်မှာသွားကူးပြီးတော့မူရင်းစာကိုစာကြည့်တဲ့မှာပြန်ထားလိုက်တယ်ပြန်ထားပြီးမှသူ့စိတ်ကငြင်းချမ်းသွားတယ်အဲ့ဒီခါမှာသူဆုံးဖြတ်ချက်ချလိုက်တယ်နောက်ခါဘယ်တော့မှသူဘာပစ္စည်းကိုမပေးပဲမယူတော့ဘူး เอ้าล่ะกูแลตูปุ้มมวยเล่นพ่นเปียวเลยมะม้าเนี่ยตูไม่ใช่หรอกだใบแม้ม้าเนี่ยแท้ก็ติงก้านสายอยู่พี่တော့ดีอม้าမျိုးနောက်ถัดมะม้าอย่างจูซาโกเว้ยเยี้ยจี้เลยอม้าเมียเลยทุกข์เมียเลยเว้ยอม้าเนี่ยก็ปัญญายะพี่တော့ปุ่ยเปลี่ยนตั้วเลยเลยปัญญาญาณจี้เลยเลยเว้ยทีตัวไอ้เลขอ่ะอมัดตะแม่มณีลูกตูสึกแท้มาขึ้นเนี่ยล่ะกูตูตีเนี่ยลูกปุ่ยเปลี่ยนเนี่ยตั้วล่ะวะ When you have learned it, you can then go on to the next lesson. ติงงากะตะคู่โกตริชะชะนาแลบีตะโบปอกตวาบีจิญญะตวาบีสุยงนอกติงงากะตะคู่โกเตยาบีตะดันอ่อนตวาหิงนอกตะดันเตยาบีโตบีรออะเส้นเนี่ยเนี่ยโตเนเน่เด Learning lessons does not end.
ဒီတော့နေ့ထိပညာတွေသင်္ကန်းစာတွေစီဘူးလေ့လာရမှာပဲဒါကြောင့်ဒီတတိပဋ္ဌာန်တရားအထောက်ရမှာလဲအချိန်ပိုင်းခြားအကန့်အသတ်မထားပဲမိုးတဲ့အချိန်ကနေအပြည့်သွားတဲ့အချိန်ထိအတတ်နိုင်ဆုံးစူးစမ်းပြီးတော့တတိကပ်ပြီးနေတဲ့အလေ့အကျင့်ကိုလုပ်တင်တယ်တတိလက်လို့ဖြစ်သွားတာနဲ့မောဟဖြစ်နေမယ်မောဟဖြစ်နေရင်အတိညာမဖြစ်နိုင်ဘူး ဘလောက်ကြီးရွေးချက်ထားတဲ့လဲဆိုရင်အဲ့တော့ဘလောက်ရှိရှိနေရနေရဒီခါနေ့နောက်ဆုံးစက္ကန့်အထိတည်နေနေမယ်လို့အဲ့လိုရွေးချက်ထားတဲ့နေခန္ဓာမှာဖြစ်နေတာစိတ်မှာဖြစ်နေတာတွေကိုတီးပြီးနေမယ်ဖြစ်နေတာတွေအားလုံးဟာတဘာတရားတွေအနတ္တတရားတွေမမြဲဘူးကျင့်စရာတွေမဟုတ်ဘူးဒီလိုသဘောတွေကိုအသိဉာဏ်နဲ့တီးပြီးနေမယ်အဲ့လိုသိနေရင်နေနေရင်ပဲတည်မယ်လို့ရွေးချက်ထားတဲ့နေ ကြောက်ပြီးတော့အားငယ်ပြီးတော့တရားတာမကောင်းဘူးဘဝဟာအကောင်းဆုံးစာအုပ်ဖြစ်တယ်ခန္ဓာဟာအကောင်းဆုံးစာအုပ်ဖြစ်တယ်စိတ်ဟာအကောင်းဆုံးစာအုပ်ဖြစ်တယ်တကယ်လေးနဲ့တည်းအဋ္ဌညာကိုဘဝထဲကပဲရနိုင်တယ်ဒီနေ့ငါပဲလို့အဋ္ဌညာမျိုးရလိုက်တယ်လဲဆိုတာနေ့စဉ်မေးတင်တယ်ဘာအဋ္ဌညာမှတိုးမလာပဲတနေ့တာကုန်သွားတာစားလိုက်တောက်လိုက်ငိုလိုက်ရေလိုက်နဲ့တနေ့တာကုန်သွားတာတစ်ချိန်သ
ငင်းချမ်းတဲ့စိတ်နဲ့တဏိတာကိုစရတာကောင်းတယ်အဲ့ဒီလိုနေစဉ်အချင်းမျိုးနေရာမျိုးတတိကပြီးတော့နေတဲ့အလေ့အကျင့်ကိုကြိုးကြိုးဆဆဆိတ်ပါလဲပါလို့ကြည့်ပါနည်းနည်းတော့နေလောက်လောက်ကြည့်ရင်ပဲစိတ်ဓာတ်ကိုအတိညာမှာလေးနဲ့တက်သူချင်းချက်တက်သူတဘောထားမှန်တဲ့သူတဘောထားကြည့်တဲ့သူဖြစ်လာမယ်ဘဝကိုအဲ့ဒီပဲရှိရှိချင်းချင်းကနေနေတဲ့သူဖြစ်လာမယ်တတိနဲ့နေတဲ့အချင်းရသွားရင်တတိမပ
ตะชุอะแต่งเงินเงินเยอะๆไม่ใช่ป้าวันจาป้าวันจาเราไปสิได้เลยวันนั้นบาลุอเชิญยาตะหลอกจูซาอ้าถุลาတော့ตะนี้ชาเส้นนี่ตะบอทาด้วยขอไม่ยอมเมียนม้าลื้อเนี่ยลาดาด้วยอ่ะเลยบุจิซ้านล่ะเลยแล้วมาเลิกกูใส่ปาแล้วบาลุเตโคราก็ดาเปลี่ยนน่ะไม่ใช่หูเมียนก้องจาก้องอยู่หำปะอะไรไม่รู้ไม่รู้ตะแกตําโบทาราหูซิยอกูบาอ้าตนคนใส่ลุเต ဘာမစိုးအေးအေးဆေးဆေးလေးလေးနဲ့စဉ်းစားပြီးအထက်ထပ်တုံးတက်ပြီးလို့လေးရှိတယ်သူတစ်ဖြင့်အရေးကြီးတဲ့ကိစ္စဆိုရင်ကြိုးကြိုးတင်းတင်းချင်းယူပြီးစဉ်းစားပြင်ဆင်တယ်တခါတလေချွတ်ချော်သွားတာလွယ်မှားသွားတာရှင်းလဲတတိရှင်းနေလို့မှန်မှန်စောစောတည်ပြီးချက်ချင်းပြန်ပြင်နိုင်တယ်အရေးကြီးတဲ့ကိစ္စနဲ့ပတ်သက်ပြီးပြောဆိုရမယ်ဆိုရင်ဘယ်လိုပြောမယ်ဘယ်လိုစကားလုံးသုံးမယ်စသည်ဖြင့်ကြို
ตรีเนี่ยหนีได้ดูพวกถ้าอาจารย์อีสร้างไม่ได้หรอกสักกันไปเนี่ยปี้ว่าเลยดิโลลุบตะเปาะตะเตะดูโกอารมณ์อ่ะทีเพียงๆโปปี้เลซ่าล่ะเลยแต่เจ้าครูก็อเมียก็เลซ่าล่ะกูโหลลายหินตรีเนี่ยเนี่ยเนี่ยရှင်ပြီးတော့ပြောပါလုတ်ပါဒီလိုနေသွားရင်သူတပည့်ရဲ့လေးစားမှုကိုရရုံမကပါဘူးကိုကိုကိုလေးစားမှုလည်းတိုးလာတယ်အဲ့ဒါပူတောင်ရေးကြည့်ပါလေတချို့ကအဲ့ဒါကိုထက်မစမ်းကြဘူး ကိုပေါ်ဝင်ကျင်ကလူတွေကိုယ်ကိုအထင်ကြီးအောင်လုပ်တတ်ကြတယ်အထင်သေးမှာကိုသိကြောက်ကြတယ်အထင်ကြီးတယ်ဆိုတာဟုတ်တာတဲ့ဘိုးပြီးထင်းနေတာအထင်သေးတယ်ဆိုတာလည်းဟုတ်တာအောက်ရော့ထင်းနေတာအခုစလုံးဟာအမှန်မဟုတ်တိတ်တခြားကိုကိုကိုလေးစားမှုတိုးနေအောင်နေသွားနိုင်မှသာကို့ဘဝကိုအားရခြင်းနဲ့မင်းသူများအထင်ကြီးတာအထင်သေးတာတိတ်အေးမကြီးလာဘူး သူရဲ့စိတ်ထဲမှာခဏပေါ်လာတဲ့အတွေးတစ်ခုပါပဲလွန်ခဲ့တဲ့၅ရက်လောက်ကတပည့်လေးတယောက်ရောက်လာပြီးတော့သူ့ဘဝမှာဖြစ်ခဲ့တဲ့ကိစ္စတစ်ခုနဲ့ပတ်သက်ပြီးသူခံစားရတာသိရတာကိုပြောပြတယ်သူကလည်းတရားဝါနာပါလို့ဖြစ်တယ်
ตัวเองลายเองลุยเองแกยเองจ้วยเองสิงตัวสิทธิ์แท้ผิดปอนี่ล่ะอุตริทาเลยสิเลยตัวก็งาบ่ดีละกูเลยอัตตะเนี่ยสงทิ้งๆเนี่ยโยตาเลยกุญญิตัดเดเบิกหลุดันตัดเดแต่ใบแม้ตัวสิทธิ์ถ้าตะคู่กาตัวไอ้หลูดีละเนี่ยหนีเดมหุตามหมันดาไม่รู้สรอกูตัวเนี่ยติอ๋อตัวอเมรันจู้ซะเลยสิเลยเทศะ ဇွန်တစ်ခုလောက်တဲ့အခါမှာသူများကမမှန်ကန်တာမယုံတာတွေလောက်လိုက်တယ်။သူကမမှန်ကန်တာယုံတာလောက်လိုက်တယ်ဆိုရင်သူမမှန်ကန်တာလောက်တာကိုသူများသိအောင်သူစူးစမ်းလေးရှိတယ်။သူများမသိလို့ရှိရင်သူနေလို့မရဘူး။မနေနိုင်ဘူး။အခုနောက်ပိုင်းလင်းကားလာလောက်အတွင်းမှာသူတရားကိုတော်တော်လေးစူးစမ်းပြီးတော့အားထုတ်တော့သူစိတ်ထားတွေပြောင်းလာပြီးတော့ဘယ်လိုဖြစ်လာလဲဆိုတော့သူကသူကောင်းတာလောက်တာကို ตุ๊ยอ่ะติผู้ไม่รู้တော့ဘူးဆိုတဲ့စိတ်ဖြစ်လာတယ်။ตุ๊ยอ่ะပြောတယ်။အဲ့ဒီလိုစိတ်မျိုးဖြစ်လာတော့မင်းထဲကဘိုးပြီးတော့အေးချမ်းလာတယ်။ဘုလတ်လာတယ်။ရင်တော့ကကောင်းတာတစ်ခုခုလုပ်ပြီးရင်ဒါကိုအများသိအောင်ပြောရအောင်မယ်။တိတော်သာဖြစ်ဖြစ်မသိမသာဖြစ်ဖြစ်သူလိုက်ပြောခြင်းနေတယ်။မပြောရသေးရင်မင်းမသိထိုင်မသိဖြစ်နေတယ်။အခုတော့လုံးတဲ့လုံးထိုက်တာကိုသူလုပ်တယ်။သူများသိတ
ตัวเดียวเลยไอ้ที่หลุเซียนอยู่ขึ้นล่ะတော့เมียแท้ล่ะบูပြီးတော့အေးချမ်းလာတယ်ဘုလားလာတယ်ဒီတော့ကကောင်းတာတစ်ခုခုလုပ်ပြီးရင်ဒါကိုအများကြီးအောင်ပြောရအောင်မယ်တိတရာဖြစ်ဖြစ်မသိမသာဖြစ်ဖြစ်သူလိုက်ပြောခြင်းနေတယ်မပြောရသေးရင်နေမတိထိုင်မတိဖြစ်နေတယ်အခုတော့လုံးတဲ့လုံးထိုက်တာကိုသူလုပ်တယ်သူများသိတာမသိတာအေးမကြည့်တော့ဘူးကိုကကောင်းတာတစ်ခုခုလုပ်ပြီးတော့လူတိခံနေတာကိုကဒုက္ခကြီးတ
ตุ๊ยอ่ะตีเสียจังตุ๊ยเรงาโลไม่ลงไหนมูงาตุ๊ยจะด่าเลยสุดะมานะป่ะอะคูတော့โกก้าวน่ะหลุดตาตุ๊ยตีดีဖြစ်เสียไม่ตีดีဖြစ်เสียเยไม่จีบูสุดတော့ตะละตัวเลยเอี้ยงตัวเลยตุ๊ยไม่ตีมาซูนี่ไม่เอี้ยงมูไล่เปียวนี่เปียนยินแหละจัวเลยหลุเปียวคามาซูอ่ะดิกูอ่ะก้าวน่ะหลุดตากูตุ๊ยอ่ะอถิ่นจี้เสียจังหลุดตาล่ะ ดาวโกเตเตชาชาเมยอ่ะเว้ยตะเนี่ยอถิ่นจี้ดาค้าโหลุดตาสวยเนาะลุ้งเนยยิงโกสึกกะซินเย็นนี่มาเว้ยก้าวน่ะโหลุ้งเย็นเนี่ยเว้ยที่ซินเย็นเนี่ยอู้มาเว้ยลุ้งละเตสึกเนี่ยยุทธะเตเสนานเนี่ยก้าวน่ะโหลุ้งไหนมาสึกชั้นตาเว้ยสึกตะเนี่ยอติญญะยิงเจ็มหมดด้วยอ่ะทอดปันผิดเว้ยกงโกโหลจีนโหลุ้งเห็นเนาะสึกตะอติญญะยิงเจ็มหมดก็ไม่ได้หนูถ้าอย่างกูโหลก้าวหมดลุ้งเนยตรงมาแล There is no part of life that does not contain its lessons. ငယ်တော့ကလည်းယူတဲ့တင်ငန်းစာတွေယူခဲ့ရတယ်။အဲဒီအလတ်ပိုင်းမှာလည်းပဲယူတဲ့တင်ငန်းစာတွေရရှိနေတာပဲ။အဲ့တဲ့ကြီးသွားတဲ့အရွယ်မှာလည်းတင်ငန်းစာယူစရာတွေဟာရှိသေးတာပဲ။ငါအဲ့တဲ့ကြီးပြီးအတွေ့အကြုံများပြီးပညာဗဟုသတွေပြည့်စုံပြီးနောက်ထပ်ပညာရစရာတင်ငန်းစာယူစရာမရှိတော့ပါဘူးဆိုတာမရှိပါဘူး။ဘဝအခြေအနေတွေအမြဲပြောင်းသွားနေတာဖြစ်လို့အတိအမြဲအတွက်တွေအမြဲတမ်းရမှာဖြစ်မယ
If you are alive, there are lessons to be learned. That shini, tinganza yuziari shini dirabe. There is no better than here. Hunia ha, diniate bumakaumu. Anaga ha, bisopante bumakaumu. Rima change shida de change shida. Aku tiang tu debu, aku semedi debu.
ကျွန်တော်ကအစဉ်ပြေတဲ့ခါအထုံမယ်တရိုက်တယောက်ကပြောတယ်တကယ်တော့ကလုံးရင်အပြတ်လုံးချင်တာဒါကြောင့်ပင်စင်ယူပြီးမှရဟန်းဥပြီးတော့တော်ရမှာအပြတ်တရားချင်မယ်အခုတော့လုံးလဲတကယ်ထိတိရောက်လုံးနိုင်မှာမဟုတ်လို့မလုံးသေးဘူးသူကအဲ့လိုပြောတယ်သူပြောတဲ့အချိန်ထိအောင်နေရဖို့တေချာသလားနေရရင်တောင်တကယ်လုံးနိုင်တဲ့အချိန်နေရှိပါမလားမပြောနိုင်ဘူးအခုလုံးနိုင်တယ်လို့လုံးနေတဲ့သူက นอกขาอาชีณีปูก้องอีปูลงมาเวอะคู่ไม่ลุบเปอเปียวจี้เนราหามะลุบฉินดากูพ้องเดนี้ตะมิ้วเวตาจ่องปิสุปาตัมโบอะชีซงบาอะนาระกูเหมียวบีปิสุปังกูมะพ้องตินบูThe bird in the hand is worth two in the bush When your there has become a here, you will simply obtain another there that will again look better than the here. တယ်မြော်လင်းတဲ့အနာကဟာပြစ္ဆုတ်ပံဖြစ်လာတဲ့အခါတဲ့မှာအဲ့ဒီပြစ္ဆုတ်ပံထက်ပိုကောင်းတယ်လို့ထင်ရတဲ့နောက်ထပ်အနာကတစ်ခုရအောင်မှာပဲမြော်နေတာကဆုံးမှာမဟုတ်တော့ဘူးလက်ရှိကိုအကောင်းဝင်ထင်တတ်တာသူ့တဘာဝပါပဲဒါကြောင့်အချိန်ရှိနေတာနေရာယူနေတာတွေလုံးမနေတော့ပဲအခုအချိန်အခုနေရာမှာပဲရရတော့တရားထုတ်ပါတတိနဲ့နေပါကိုယ့်စိတ်ကိုသိနေပါ ညှောက်ပြအောက်ကြတော်မူခဲ့တဲ့မဟာသတိပဋ္ဌာနာတုတ်ကိုတကယ်တဘောပေါက်တဲ့သူဆိုရင်အချိန်မရွေးတော့ဘူးအချိန်မရွေးနေရာမရွေးအားထုတ်လို့ဖြစ်တယ်ဆိုတာသိမယ်စကားပြောရင်တောင်တရားထုတ်လို့ရတယ်အလေးချင်းပဲလို့ပါတယ်ပြောဖို့ထက်ဘဝပြည့်တဲ့သူများမှာလေးနက်မှုမရှိဘူးမကြခင်စိတ်ဆင်းရဲမှုနဲ့ကြုံရမယ်ပြောတာကိုအဓိကကြတဲ့အလုပ်ကြီးတစ်ခုအနေနဲ့မလုပ်သင့်ဘူးပြောဖို့ Others are merely mirrors of you. မှန်တွေပါပဲလူဘဝကိုသွားတော့မင်းဒီကိုမှန်နေတာနော်လူဘဝရောက်ရင်လူတွေနဲ့နေရမယ်လူတွေကိုဘယ်လိုသဘောထားမလဲလူတွေကိုမှန်လို့သဘောထားပါမှန်ကိုဘာဖြစ်လို့ကြည့်ရတာလဲကိုမျက်နာမှာဘာများချွင်းရဲ့ရှိတယ်လဲဆိုတာမြင်ချင်းလို့မြင်ရင်ပြင်နိုင်တယ်သူတစ်ပါးမှာအမားတစ်ခုခုချွင်းရဲ့တစ်ခုခုညာတွေ့တဲ့အခါ ကိုမျက်နာကိုမှန်แท้ကြည့်နေတယ်လို့သဘောထားပါအဲ့ဒီအမှားမျိုးချင်းချင်းမျိုးကို့မှာလည်းရှိနေတယ်မြင်အောင်ကြည့်ပြီးပြုပြင်လိုက်တာကို့အတွက်အကျိုးများဆုံးလို့ပဲကို့အမှားကို့ချင်းချက်ကိုမမြင်ပဲမပြင်ပဲသူတစ်ပါးအမှားကိုလိုက်ကြည့်ပြီးအပြစ်တင်နေတာအကျိုးမရှိသူများကိုကြည့်ပြီးတော့သူကမာနကြီးလိုက်တာအဲ့လိုအပြစ်တင်တတ်တယ်ကို့ကိုကိုပြန်ဆန်းစစ်ကြည့်ပါ ငါကောမာနမကြီးဘူးလားမာနဆိုတာအင်မတန်တိမ်မွေ့တယ်ပစ္စည်းကြောင့်လဲမာနကြီးတတ်တယ်ယာတုအဆင့်မြင်မလို့လဲမာနကြီးတတ်တယ်ပညာအဆင့်မြင်မလို့လဲမာနကြီးတတ်တယ်တချို့တော့ဘာမှမရှိပဲလဲမာနကြီးနေတတ်တယ်တရားထုတ်တဲ့သူတွေတောင်ငါတို့ကတရားထုတ်တာဘယ်လောက်ကြာပြီစိတ်တာမှာဘယ်နှခါတရားပဝင်ဘူးတယ်ဇာတော်တွေနဲ့ဇာယင်းတကယ်ရင်စသည်ဖြင့်ကိုကိုကိုသူများထက်တားတယ်ဆိုတဲ့အတွင်း အထက်ဆီးကနေဆက်ဆံတတ်တယ်တချို့ယောဂဖြစ်လို့ဆေးတောက်တာမှတောင်ငါယောဂကတော်တော်နန်းဆေးနဲ့မရဘူးဒါကအင်္ဂလန်ကနေပို့ပြီးလို့ဒီမှာဝယ်လို့တောင်းမရဘူးဆေးခြင်းတောင်ပြန်လိုက်သေးတယ်ယောဂခြင်းပြန်သေးတယ်တနည်းနည်းနဲ့သူများထက်တားခြင်းတယ်တို့မဟုတ်ရင်ငါကဘာမှမကြည့်မှုဆိုင်ဘူးအထင်မကြီးဘူးဆိုတဲ့အပြောမျိုးနဲ့မာနကြီးနေတတ်တယ်ဒါကြောင့် သူများတွေမာနကြီးတဲ့အပြောဆိုအပြုမူတွေလုပ်တာတွေ့တဲ့အခါအပြစ်တင်မစောပဲနဲ့
ငါလဲမာနရှိတာပဲတတိထားပြီးတတိချာချာကြည့်ကြည့်မယ်ဆိုတော့စိတ်မျိုးမွေးတာကိုပြီးရင်းချက်တဲ့သဘောထားဖြစ်ပါလေသူများကိုကြည့်ပြီးတော့လောဘကြီးလိုက်တာလို့လည်းအပြစ်တင်တတ်တယ်သူကိုလောဘရှိကြတာပဲလောဘကင်းဖို့ဆိုတာမလွယ်ပါဘူးအင်မတန်တင်မှုတဲ့လောဘကြီးရှိတယ်လောဘမှန်တောင်မသိနိုင်လောက်အောင်တင်မှုတယ်သူများအကျိုးဆောင်ရွက်တာမှန်တောင်ကိုယ့်အတွက်ဂုံရှိဖို့နေရာရဖို့ ဥစားပေးခံရဖို့အာနာတမျိုးပါဝါတမျိုးရဖို့ဆိုတာတွေပါနေတတ်တယ်လောဘနဲ့တယ်လောဘမရှိဘူးလို့လူအထင်ကြီးခံကျင်တာလဲလောဘတမျိုးပဲသူများမှာကောင်းတဲ့ဂုံကောင်းတဲ့အရေးချင်းတွေ့ရင်ငါမှာလဲကောင်းတဲ့ဂုံကောင်းတဲ့အရေးချင်းတွေရှိတယ်ဆိုပြီးမြင်အောင်ကြည့်ရမယ်ကောင်းတစ်ထက်ကောင်းအောင်ကြိုးစားရမယ်တစ်ခါတလေဖြစ်တတ်တာတစ်ခုရှိတယ်ကိုယ့်အဖြစ်ကို ကိုယ်လက်မခံနိုင်ရင်ဖုံးထားရင်အဲ့ဒီအပြစ်မျိုးသူများမှာတွေ့တဲ့အခါပုံပြီးအပြစ်တင်တတ်တယ်။ဒါကြောင့်သူများကိုအကြောင်းတစ်ခုခုကြောင့်အပြစ်တင်တာလွန်ကဲလာရင်အဲ့ဒီအပြစ်မျိုးကိုယ်မှလည်းရှိလို့လက်မခံခြင်းလို့ဖုံးထားလို့ဆိုတာရိုးရိုးတတ်တတ်တတ်သိရှိရှိကြည့်ဖို့လိုတယ်။ကိုယ်ကတကယ်မာနနေရင်မာနမရှိရင်သူများမာနကြည့်တာကိုအပြင်းထန်အပြစ်တင်မနေသင့်ဘူး။ကိုယ်ကတကယ်လောဘနေရင်လောဘမရှ
tu mati lu, tu mana, tu loba, tu doa ga, tu ni sen ni balah lu mimpiro, temui deh ni ne, tu mianlah nyumpi apa ni, buku ye siung cara apa dia nak romlu, loba, doa, moha, mana, sahih deh, terawat dia ribu, anak dah ni ne mian dah, baru gua mah apa dia ni dia masih, mian orang cibu gua ye cire, tu mana apa pi, ku mana apa pi, mana ha, mana bahve. ดูดูเว้ยแต่ชื่อลูกเนี่ยตัวเนี้ยลุลุชาลุย่านี่ราโอจิบิรอัลลากะลอบะจิเดดูเว้ยดูโลกะรอมารุกะรอดาลอกลอบะซอเต็ดปิรอไม่หลุบซุบิกูกูกูเหมี่ยวปิอตัวเนี้ยกูหนิงจ้อดัดเตะเกเรอกูกะไม่ชาดัดลุไม่ย่านไหนลุเปียวจ่าดาบาย่านไหนเย็นเนี่ยไม่รู้ชินเนี่ยดูหาเน้บาเรย่านไหนลุชินดาเว้ย แต่ก็ต้องมันเนี่ยจะกล่าวว่าคันดีซะมันไหนที่ขันจริงแต่เพราะซะไม่ใช่ช่วยจริงเลยแต่ช่วยว่าไอ้ที่เราพิจารณาเนาะมันไหนลูกเชื่อเปรียบที่ขันนี่ล่ะเจ้าด่ากูเลยที่ขันน้าลูกได้ไปก้าวนี่ล่ะไม่ใช่ตัดลูกไม่ใช่ลูกไม่ใช่ไหนไม่ต้องไหนด่ากูเว้ยตัวเราอย่างเงี้ยบาดเลยลูกเบี้ยวนี่จ้าล่ะช่วยจังบาดเลยลูกเบี้ยวนี่จ้าล่ะ เด็กเราชีบาลเนี่ยช่วยยังไงถ้าตัวเราเก่าเนี่ยในบาลเนี่ยในมีอยู่เว้ยที่ขันยังตัวเราเก่าเนี่ยแล้วเว้ยเนาะตัวเราบ้าก็เบี้ยมีนุชิ่งไอ้ที่เบี้ยมีก็มาชาชีบาชีนี่ได้ทำเว้ยมีอะไรตัวเราบ้ามาเก่าหน้ามีเลยไอ้ที่เราเก่าหน้าง่ามาก็ไม่ใช่เวลาชิ่งเก่ามาเลยเก่าจะใช้เก่าช่วยยังไงไม่ใช่เดี๋ยวเนาะชีลาช่วยยังไง You cannot love or hate something about another person unless it reflects to you something you love or hate in yourself. Tubago monesi, Nadu Baja Mondales Radisha Chiba, Nadu Monere Chiaha, Namale Shide, Dudago Chite Kinesuile Chiba, Tunga Balu Chitale, or Tuatu Wata Miadare. ကောင်းတာကိုကြည့်တတ်တယ်သူတို့ဘာကြောင့်ကိုယ်ရမှာအတင်းပြင်းပြောတတ်ဘူးစေတနာမမနဲ့ကုညီတတ်တယ်အဲ့ဒီအချင်းမျိုးကိုယ်မှလည်းပြန်ကြည့်ပါငါမှလည်းသူတို့ဘာကိုကုညီတတ်တဲ့စိတ်စေနာရှိတယ်ညတာတဲ့အမြင်ရှိတယ်သူတို့ဘာကိုအထင်မသေးဘူးတက်စီကနေမဆက်ဆံဘူးရိုးရိုးတတ်တာလေးလေးဆဆဆပုံပုံလင်းလင်းဆက်ဆံတယ်အဲ့ဒီလိုကောင်းအချင်းမျိုးကိုယ်မှလည်းရှိအောင်ကြိုးစားရမယ် What you make of your life is up to you. ဘဝကိုတင်ပဲလို့လုပ်တယ်ဆိုတာတင်ပုံမှာပဲမူတည်ပါတယ်ကိုယ်ဘဝမှာဆိုးရတယ်ဖြစ်လာရင်သူတို့ဘဝပေါ်အပြစ်ပုံမချဘူးကိုယ်ဘဝကောင်းတာမကောင်းတာကိုယ်ပေါ်မူတည်ပါတယ် You have all the tools and resources you need. တင်မှာလိုအပ်တဲ့အနေကိရိယာနဲ့ပစ္စည်းရှိနေပါတယ်အရေးချင်းတွေရှိနေပါတယ် What you do with them is up to you.
the choice is yours. Yadi lene kriya ne aye chin dui go tin be lu a thong pyu de le so da tin paw ma be mu ti ba de tin chai da yue che kwin shi de sin yan no ma de mi ba a tan wen the ma mwe la ya bi me de chu aung yin chi bwa tu the yauk twa ja da a mya yi twei ya de de chu de be lu de yin ga mi ba de song twa lu u le ga mwe za khe de phun ji chang ni khe ya de aku nang ya taik tu de khu ma tin cha paw mawk ka phit ni de Not the Ogaro, Kuban Company Lungane, Omin Giwani. Mana de Mijiao. The video Ruga, Queen Jong Naboga, Telade Luba, Lubiore. The Churro, Miba Chandari, Yaruji, Tat Miriga, Majuraro. Miba Mishijaro, no? Miba Mishijaro, Tatuniga, Majuraro. Duruma, Adibina, Malinetto, Chua, Wa, Tong Pion Jarane, Chute, no matter watching in my Yoni Jarri. Your answers lie inside you. The answers to your life's questions lie in kuwa ko ya de phi ya kuwa ko pyaung le twa sin nei ne. Tiya thu de kha ma bwa na patte bi ne ne de ati min ne ya la de. Tiya na patte bi do le ne ne de ati min ne ya la de. Tiya ko da chu sa a thut ba. A chu ja la de kha ma da ba aman de han tiya ri ko ku sait the ma paw la lai me. Lu de ma Bawa sesaka, sibu kere paramida kandia miyai shibale. Era riga ngouni la. Dia tulu sikji lin ijian hu yala re ka. Amin shin la biro. Dabawa jang juri miyan la re. Inga mati bari di la re. Era riga dibet chuma chungtu niya ra diya lu anle an omi re. Demiu le jina mi re. Kwa ku le chungtu kaya ra re miyai shi re. Inunga ti jina re miyai. Mekun re miyai. Miya me dumi shi pshin le. Dabshie bi. ကိုယ့်အကူလေးလာမှတ်သားပြီးနောက်တရားထုတ်လာတော့တဖြည်းဖြည်းကိုသိကျင်တာတွေဟာကိုယ့်စိတ်ထဲမှာပေါ်ပေါ်လာတယ်အဲဒီတော့အင်တန်ဝန်တာအားရတယ်အင်တန်ကျင်တတ်တယ်အားတက်တယ်တရားဆိုတာတဘာဝပါလားဆိုတာကိုသဘောပေါက်လာတော့တရားမှာပိုးပြီးယုံကြည်မှုရှိလာတယ်ကိုယ့်ကိုယ်ကိုလည်းယုံကြည်မှုရှိလာတယ်တရားထုတ်လို့စိတ်ကြည်လင်အင်းချမ်းနေတဲ့အခါမှာစိတ်ထဲမှာပေါ်လာတဲ့အသိဉာဏ်ဟာအကုသို့ဘက်ကိုပ
ကျင်းအေးကျန်းလာလိမ့်မယ်ကျင်းအေးကျန်းနေတဲ့အခါမှာဘာလို့ရင်အကောင်းဆုံးဖြစ်မလဲဆိုတာစဉ်းစားပါအဲ့ဒီအချိန်မှာပေါ်လာတဲ့အဖြေဟာမြတ်တာတဲ့အဖြေဗေမလိုက်တဲ့အဖြေဖြစ်မယ်လောဘဒေါသအာကျိနေချိန်မှာမဆုံးဖြတ်ပါနဲ့မာသွားလိမ့်မယ်မာနာကျိနေချိန်အိတ်တာမစ္စရိယအာကျိနေချိန်မှာမဆုံးဖြတ်ပါနဲ့ဘာမှမလုပ်ပါနဲ့မှားလိမ့်မယ်လောဘဒေါသမာနာအိတ်တာမစ္စရိယတွေကိုယ်စိတ်မ
tan shin ni de kha ma song phyat ba yue che ba lou ba ma ma nai all you need to do is look listen and trust lou bo lu da ga do nyan na chi bo na thong bo ne yong chin mo shi bo be ko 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 yong chi ba nga a ne ne de tia ri ko ti ne ne du phit de ma nei ga the di ne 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 po ti la yin ti phie phie tu tet twa me ti di mye bo be lu a de so da yong chi ba You will forget this. Aku lu malai dahu, ni mesti jual ini. Hei, belok ni nanti lepas ngaji kan? Kita akan ni malu ada dahu malai de. Hei, malai dahu, mesti jual ini belum lama ni. Duka jual ini, no? Hei, lu tu ramai ni ada dulu ber, mesti jual jadi. Hei, tu duka jual jadi.
ငါဘာဖြစ်လို့ဘဝကိုရလာတယ်လဲဆိုတဲ့အမေကုံကိုမမေးကြတော့ဘူးအပေါ်ရင်လေးပစ္စည်းဥစ္စာအပြောပန်းနဲ့အချင်းကုံသွားကြတယ်ဒီဒါတည်သွားကြတယ်သင်္ကန်းစာမရလိုက်ဘူးတချို့လူတွေဟာဂရိုးအိုးဖြစ်သွားကြတယ်အသက်ကြီးလို့အိုးသွားတယ်ဂရိုးအပ်ဖြစ်မလာဘူးရင့်ကျက်မှုရှိမလာဘူးလူကြီးဖြစ်မလာဘူးအသက်ကြီးသွားတယ်အသိဉာဏ်ကြီးမလာဘူး ဒါဟာအင်မတန်နဲ့နာတာပဲတည့်ကြီးသွားတိုင်းကြီးသွားတိုင်းအသိဉာဏ်နည်းနည်းတိုးနေမှလူဘဝမှာလူဖြစ်ကြုံနဲ့မှာတန်ဒါကိုမေးသွားမှာပဲဆိုတော့မမေးအောင်ဘယ်လိုလုပ်မလဲတတိပေးတဲ့သူကပေးနေပြီနော်ဘုရားအစရှိတဲ့သူတွေကောင်ပညာရှင်များကတတိပေးကြတယ်မမေးနဲ့တဲ့တချို့အတိတ်ဘဝကိုပြန်မှတ်မိတဲ့သူတွေပြောပြကြတာကြားဘူးတဲ့သူတို့တေကာနီမှာတည်တော့မယ်ဆိုတာသိနေလေ တကယ်လို့အရေးမကြီးတာတွေနဲ့အချင်းကုန်ခဲ့တာတွေးမိပြီးနောင်တရတယ်လူဘဝပြန်ရရင်ကောင်းတဲ့ကိစ္စတွေဘယ်လိုလုပ်မလဲဘာတွေကိုသိအောင်ကြိုးစားမလဲစသဖြင့်ပေါ့ဒီဘုန်းကြီးတခါတော့ကသေမလို့ဖြစ်ခဲ့ဘူးတယ်တေဂါနီလို့ဖြစ်နေတော့ငါတေမြားတေမလားလို့တွေးနေမိတယ်အနားမှာရှိနေတဲ့လူတွေကလည်းမျောသွားပြီလို့ပြောနေကြတာကြားရတယ်သူတို့ကမျောသွားပြီလို့ပြောနေတာတွေကြားနေတယ်သိနေတယ်ပြန်မပြောနိုင်တော့ဘူး စိတ်ထဲကတော့ပြောနေရတယ်မပြောပါဘူးတတိရှိနေပါတယ်လို့အဲ့ဒီခါမှာကိုယ်တက်တက်လုံးအရင်တော့ကနေခဲ့တဲ့ပုံတွေပြန်တတိရတယ်ငါဘာတွေလုပ်ခဲ့တယ်လဲဘယ်လိုလုပ်ခဲ့တယ်လဲဘယ်လိုနေခဲ့တယ်လဲစိတ်ချမ်းသာစရာတွေရောစိတ်ဆင်းရဲစရာတွေပါအများကြီးကြုံခဲ့တာရှိတာကိုပြန်တွေးကြည့်လိုက်တော့ဘာမှအရေးမကြီးတဲ့ကိစ္စလူတွေနဲ့စိတ်ဆင်းရဲမှုဒုက္ခတွေအကြီးအကျယ်ရောက်ခဲ့တယ် တဲ့လုံးတယောက်ကိုတယောက်စကားမပြောနိုင်တော့တဲ့အထီအောင်ရောက်ခဲ့တယ်ပြန်ဆက်ရကြည့်တော့အဲ့ဒီကိစ္စကဘာမှအရေးမကြီးဘူးအသေးမှကိစ္စလေးနဲ့ယူစားတယောက်ကိုတယောက်မတွေ့ချင်းမမြင်ချင်းလောက်အောင်ဖြစ်သွားပြီအဲ့ဒီလူကအဲ့ဒီအချိန်မှာတွေ့သွားပြီဒါပေမဲ့ဒီဘုန်းကအဲ့ဒါကိုမသိဘူးတွေ့သွားတာကိုမသိဘူးခုမှတည်းကကိုယ်လည်းတွေ့မလို့ဖြစ်နေပြီအဲ့ဒီကိစ္စကိုသူနဲ့ပြန်ပြောချင်နေတယ်
ไอ้นุ่งอ่ะหลุบป้องจินตาเวงก็กูอถิญจีอ๋อสุบิลุกขึ้นได้ลุ้มอยู่ดิไม่ลุกတော့กูกูลุกขึ้นได้ดิเปลี่ยนซึ้งซ้าจิတော့กုံชีบุลุกขึ้นได้ดิตะเกจินน้ําหมูยักขึ้นล่ะสุတော့ไม่ยักขึ้นอะคูตีร่อมั้ยสุดแล้วฉิมมาไอ้นี่กုံอ่ะเบ้มาเลยเบลูก็น่ากูอถิญจีได้เลยอะคูตีร่อมั้ยเสี่ยงก็อคันนี้ตะคู่เดิมมาเที่ยวแท้เสี่ยงนี่แหละบ่มาไม่ตัดแหนมูน้ากูอถิญจีจักได้ลุดิเบ้มาเลย นามาเตี่ยวมาไม่ใช่ตรุงน่ะวะทินจี้จักได้ลุดิเบ้มาเลยอนามาเตี่ยวมาไม่ใช่ตรุงน่ะวะทินจี้จักได้บาดิเบ้ใช่เลยอะคู่ฉิมมางาตั่วบาต้องจักได้บามาต้องไม่จักหรอกคู่ฉิมมาบาอะกุมเลยอิมตันม้อนี่เลยอ้ากะเลยอิมตันเน้นี่เลยอะเสร็จตะคาชวยบ่ยี้กูตลอดจู้ซ้านี่ยะเลยข้องก็เลยม้อนี่เลยน่องนี่เลยเออเตียกูเว้ยตริปเปลี่ยนยะเลยไกลอะคู่เต็มเลยสุเลยไม่ตัดไหนมู ဒီလေးနဲ့တရားရှိမှရင်မယ်ဒီလိုက်တော့မယ်အကယ်၍များလူ့ဘဝကိုပြန်ရရင်တော့အခုလိုပဲတရားထုတ်နေတဲ့ဘဝကိုရပြီးတော့ထိထိရောက်ရောက်တရားထုတ်ခြင်းတယ်အဲ့ဒီလိုစင်မျိုးပဲဖြစ်လာတယ်ဒါပေမဲ့ကံကောင်းခြင်းတော့တရားမှရင်အမောပြေပြီးတော့ပြပြောသလိုဖြစ်သွားပြီးတော့ပြန်နိုးလာတော့ကျင်းလင်းလန်းဆန်းနေတယ်သူတို့ကတော့မျောသွားတာလို့ပြောပေမဲ့ကိုယ့်အကိုခံစားရတာကတော့ငြင်းငြင်းချမ်းချမ်းလေးအိပ်ပျော်
ပါမလဲမတွေးတော့ဘူးမသိချင်းလို့တင်းထားတာလည်းမရှိတော့ဘူးဒီချိန်ကတည်ပြီးတော့ဒီကိုလျှော့ပြီးငင်းချင်းချင်းလေးထားလိုက်တယ်ထဲတော့နေကောင်းလာတယ်နေကောင်းလာကမှဆီအောင်ကစေထိုးတယ်ဒါတော့အကျော်စီးကိုအသားထဲထိုးတာအကျော်ထဲမထိုးရဘူးသူတို့ကစေထိုးလိုက်ရင်တောင်မခံနိုင်မဲ့တည်မဲ့လို့ထင်းနေတယ်အဲ့တော့လောက်ထင်အောင်အခြေအနေဆိုးခဲ့ လူရတေကနေ့ကျမှကပ်ပြီးတော့တံခါးရကြတယ်အချိန်နှောင်းသွားပြီမရတော့ဘူးဒါကြောင့်ဒီကနေ့မှကပ်ပြီးတော့တံခါးရမရကြပါနဲ့စောစောစီစီတံခါးရကြပါစောစောစီစီကြိုကြိုတင်တင်လှုပ်တင်တဲ့လှုပ်တွေကိုလှုပ်ပါလူဘဝကိုရတာအသိဉာဏ်ရဖို့ပါဘဝရဲ့အနှစ်တာရဟာအသိဉာဏ်ပါအသိဉာဏ်ဆိုတာမှတရားအသိဉာဏ်ကအဓိကပါ
di vinyan ko ma ya lai yin ta tet long sha la da tou la da de khan ni ba jan da le ba phat tin da le ba ma phat ma tin ta khu ma yi twa lo ma ya au twa ja thu dan ta chang taw yi twa lo ma ya au ta jaw a khu a chin shi tou ma a chin ma phyo mae ne sa won ni yi twet lou ni yin ja de ma ya da mya a chin le ne ne phit phit ma minute phit phit jaw yi pi lo ta ya thu ba 10 minit ya yin 10 minit a thu ba 5 minit 5 minit 50 TV chida, video chida, malu dong. Dari show lagi dana be, tiada kuat cing tni. Nenai itu nai lau, ya ni deh. Di jahat malah, tuan lain, luan kain, tni uka thapa deh. Hari lu maya maka, ya lau juga. We eat to live, we don't live to eat. Ada siapa saya lah, siapa ada siapa ramah bu. สาวนี้หาคณะวนทานน่ะบ่ไม่ลงไม่ผิดรู้อย่างมั้ยแต่ใบแม้รู้ว่ายะดาหาอติญญ์ยะบ่บ่าไอ้อติญญ์ยะบ่ชูซาจะบ่า